အလုံးပဲယေရှုခရစ်တော်ဖျားရဲ့နာမတော်မြတ်နဲ့မင်္ဂလာပါလို့ဥစွာပထမနှုတ်ခွန်းဆက်တာပါတယ်ဒီနေ့ကျွန်တော်တို့ဖျားသခင်ရဲ့ကြီးစွာတော်ကြောင့်ကောင်းမွန်စွာနှုတ်ထခွင့်နဲ့အတူဒီခုကဲ့သို့အွန်လိုင်းကနေပြီးတော့တရားသေးသနာကျွန်တော်ဝေငှခွင့်တရားသေးသနာနာယူခွင့်သင်ကောင်းအချိန်ကောင်းအောင်အတွက်လည်းကျွန်တော်ယနေ့တစ်ပတ်ကြီးစွာတော်ချီးမွမ်းဖို့ဖြစ်ပါတယ်ဒီခုလိုသူတစ်ဖြစ်ပေါ့ကျွန်တော်မြန်မာပြည်သူပြည်သားတွေအခက်အခဲအကျက်အတဲတွေရောက်နေတဲ့အခြေဖြစ်ပါတယ်ဒါကျွန်တော်တို့ဒါရှိတရားကျွန်တော်ငင်းဆန်လို့မရတဲ့အကြောင်းတရားတွေဖြစ်ပါတယ်နော်ဒါပေမဲ့ဒီအခက်အခဲကြောင့်မှလည်းဘုရားသခင်ကကျွန်တော်တို့ကိုဒါထွက်မြောက်မဲ့လမ်းကိုပြင်ဆင်ပေးထားတယ်ဘုရားသခင်ကကျွန်တော်တို့အတွက်ကြော်ရှင်ပေါ်ရာနေ့ရက်တွေလည်းပြင်ဆင်ပေးထားတယ်ဆိုတာလေးကိုကျွန်တော်တို့မြင်တတ်ဖို့ဘုရားသခင်ကလိုတော်ရှိတာဖြစ်ပါတယ်ယနေ့ကျွန်တော်တို့ခက်ခဲကြောင့်မှလည်းကျွန်တော်ကွယ်ကာဖို့အတွက်ဘုရားသခင်ယနေ့နှုတ်ကပတ်မှာတရားဖြစ်ခွန်အားပေးနေတယ်ဆိုတာလေးကိုကျွန်တော်ဥစွာပထမဒါခွန်အားပေးပါရစေဒီနေ့ကျွန်တော်မြန်မာပြည်သူတွေရှိတဲ့နေရာမှာစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ကျွန်တော်အနေနဲ့ဒါဥစွာပထမဆုတောင်းမေတ္တာပို့တာအပ်ပါတယ်ဒီနေ့ကျွန်တော်အနေနဲ့ကွဲကာရာကြောက်ကိုတော်ဖြစ်၏ဆိုတဲ့အကြောင်းအရာမျိုးကျွန်တော်ဒေသနာဝင်ငါဖြစ်ပါတယ်ကွဲကာရာကြောက်ကိုတော်ဖြစ်၏ကိုယ်ဆက်တစ်ခုမြောက်သောစာလံအပိုင်ငယ်9မှ10နော်ကိုဆက်တစ်ခုမြောက်သောစာလံအပိုင်ငယ်9မှ10ညအခါဖြစ်တတ်သောဘေးကို၎င်းနေ့အချိန်၌ဖြစ်သောမြားကို၎င်းမှောင်မိုက်ထင်းမှလည်တတ်သောကာလနာကို၎င်းမိုးတက်အချိန်၌ဖြစ်စည်းတတ်သောဥပက်ကို၎င်းတင်းသည်မကြောက်ရတင်းဤအနားမှလူတစ်ထောင်တင်းဤလက်ရဘက်မှလူတစ်ထောင်လဲတော်လဲတင့်ကိုမထိမခိုက်ရတင်းသည်ကိုမျက်စိနှင့်ကြည့်၍မတရားသောသူတို့ဤရောက်သောအပြစ်ကိုမြင်ယုံမျှတာရှိလျင်သာဝရဘုရားသည်ငါခိုးလုံရာဖြစ်တော်မူ၏ဟုတင်သည်ဆို၍အမြင့်ဆုံးသောဘုရား၌နေရာကျသောကြောင့်တင့်၌မကောင်းသောအနေတိုင်းမကတ်မရောက်တင့်နေရာကိုဘေးဥပက်မချင်းရာဒီနေ့ကျွန်တော်ဤကုသတစ်ခုမြောက်သောစာလံအဖြစ်ခွန်အားပေးဖို့ဖြစ်ပါတယ်ဒီနေ့ကျွန်တော်မြန်မာပြည်မှာအခက်အခဲတွေနဲ့ကြုံတွေ့နေရပါတယ်မကြာဝင့်မနာဝင့်เนาะတည်နေနေလဲကြားသိရပါလဲဤအတွက်တုံလုံး၆ချားတဲ့မိသားစုတွေလည်းရှိမယ်เนาะကြောက်နေတဲ့မိသားစုလည်းရှိအချို့ကတော့အရာအေးကြောင်ချက်တမ်းမဲ့မိသားစုတွေလည်းရှိတယ်ဆိုတော့ကျွန်တော်ကျွန်တော်လည်းဒါစင်ကြင်မိပါတယ်ဒီလိုပဲကဘာကြီးကယနေ့မှဖြစ်တာမဟုတ်ပါဘူးကျွန်တော်တို့ယနေ့ကြုံနေရတဲ့အတွက်ယနေ့ဒီမှာတမ်းမှခံစားရရဆိုကျွန်တော်တို့ယနေ့မှကြုံရတယ်ယနေ့ကဘာအဆက်ဆက်ပေါ့နော်လွန်ခဲ့တဲ့ကဘာဦးကျန်းကနေစပြီးတော့အခက်အဆက်ဆက်မကောင်းမှုကောင်းမှုကဒွန်တွဲပြီးတော့ဖြစ်ပေါ်လာတာဖြစ်တယ်နော်နော်အခက်ဆိုလည်းဒီလိုဆိုးရုပ်ချင်းဒီလိုပဲကြော်လွားခဲ့ရတယ်လူခက်အဆက်ဆက်နော်ဒါဝိရှောလမောနော်ရှောလူနော်ကျွန်တော်တို့ဒါနော်အခက်အဆက်ဆက်ဒီလိုပဲခက်တဲ့တမိုင်းမှာကျွန်တော်တို့ဒီဘက်ခက်ဒီတဲ့တမိုင်းမှာဆိုလို့ရှိရင်လည်းကျွန်တော်တို့စင်ကြင်ကြည့်မယ်ဆိုလို့ရှိရင်အထူးသဖြင့်မြန်မာပြည်မှာဆိုလို့ရှိရင်ပထမကဘာစစ်ဒုတိယကဘာနော်လူလကဘာစစ်မှာကျွန်တော်လူလဲမြန်မာပြည်ပြည်တွင်းစစ်ကိုကြုံရတယ်ဒီနောက်ပိုင်းမှာလည်းကျွန်တော်တို့ဒီတိုင်းသားတွေသာနှစ်ပေါင်း80ကျော်နော်စစ်ဖြစ်ဒါတွေကကြုံတွေ့နေရတဲ့အရာယနေ့အချို့မျိုးပေါ်ကမိတ်ဆွေကျွန်တော်တို့မှအဆောက်နော်ဒီဦးတွေ့ဒူးတွေ့ကြုံတွေ့ရတဲ့အခါမှာများဆိုကျွန်တော်တို့ခြောက်ချပါတယ်ဒီအတွက်လည်းကျွန်တော်အထူးသဖြင့်အဓိယပြီးတော့ဖះဟုတ်တရားပြီးတော့ရှောက်လန်းမှုဖះအလိုရှိတယ်ဆိုတော့ဒီနေ့ UDP မမေ့ဘူးနောက်တစ်ချက်ဒီလိုပဲခက်ခဲဒုက္ခကြုံတဲ့အချိန်မှာဘလို့ဖြတ်သန်းသွားလာလေဆိုတော့ဖះကျွန်တော်တို့ကဒီမတန်မှအဓိကအချက်ဖြစ်ပါတော့ဖះတကယ်ကျွန်တော်ဒီမတန်မှအကြည့်ရှုနေတာဖြစ်ပါတော့ဒီနေ့ဒီလိုအခက်ခဲတွေကြုံတဲ့အခါမှာစိတ်ပြတ်ခြင်းနဲ့ဖြတ်သန်းတဲ့လူတွေရှိတယ်ချို့လုံခဲ့တဲ့အချိန်ကာလနော်ဣသရေလတမိုင်းမှာလည်းကြည့်မယ်ဆိုလို့ရှိရင်ဒီလိုပဲခက်ခဲတဲ့အချိန်မှာကြောခိုင်းပြီးတော့နော်လူမျိုးတွေကိုကြောခိုင်းပြီးတော့နော်အခက်ခဲကိုကြောခိုင်းပြီးတော့ကိုလူယုံဖတ်သွားတဲ့လူတွေရှိတယ်နော်ဣသရေလတမိုင်းမှာနော်ကျွန်တော်ဒီဒုတိယကမ္ဘာစစ်နော်ဟစ်တလာတက်ဖြတ်တဲ့အချိန်နော်ဒီလိုအချိန်မှာဖတ်သွားတဲ့လူကိုလူမျိုးကိုနော်ဒါဆွန့်ခွာပြီးတော့ထွက်ပြေးပုန်းချောင်းတဲ့လူတွေရှိတယ်ဆိုကြလဲနော်ဒါတိုက်ပွဲဝင်ဖို့အတွက်เนาะအချိန်မှာဣသရေလနိုင်ငံဖြစ်ပေါ်မှုအတွက်ဣသရေလနိုင်ငံဖြစ်ပေါ်မှုအတွက်သူတို့တွေစူးစမ်းတဲ့အခါမှာ
တိုက်ပွဲဝင်ဖို့အသက်ပေးတဲ့လူတွေလည်းများစွာရှိတယ်ဆိုတော့ဒီနေ့ကျွန်တော်တို့တစ်ပိုင်းသာတရိယာအောင်မေးဘူးဒါအစ္စရေးနိုင်ငံရဲ့ပထမဝန်ကြီးချုပ်ဒေးဗစ်ဘင်ဂူရီယန်ဆိုလို့ရှိရင်လည်းနော်သူပါဆိုလို့ရှိရင်လည်းအခက်ခဲကြမ်းတမ်းတဲ့အရာတွေများစွာဖြတ်တန်းခဲ့ပြီးမှဒီအစ္စရေးနိုင်ငံထူထောင်ခြင်းကိုအစပြုခဲ့တယ်ဆိုတဲ့အကြောင်းညာပထမအဦးဆုံးဝန်ကြီးချုပ်ဖြစ်တာဝန်ယူပြီးတော့ယနေ့ခေတ်သစ်อิสราเอลနိုင်ငံယနေ့ယုံကြည်သူတွေအားလုံးတွားလေတယ်ယနေ့တော့ချုပ်ကြောက်မှုတဲ့လူတွေเนาะရှိတယ်เนาะသခင်ယေရှုမွေးဖွားခဲ့တဲ့နေရာသခင်ယေရှုကားတိုင်းမှာဒါအဆုံးစီရင်ခဲ့တဲ့နေရာစသဖြင့်ပေါ့เนาะသခင်ယေရှုကလောကမှာတက်ရှင်စင်တို့ကလောကမှာတွားလာနှုတ်ရှားပြီးတော့ဧဝံဂေလိဝင်ငှခဲ့တယ်เนาะလောကကိုအလင်းယူဆောင်ခဲ့တဲ့ဗျာကမ္ဘာကြီးเนาะသူရှေ့ခြေချခဲ့တဲ့မြေနေရာကိုယနေ့ဒါကျွန်တော်တို့ယုံကြည်သူတွေကောင်းမှုဆိုတာတွာလာထိုင်ဖို့အတွက်ဣသရေးနိုင်ငံနော်ခက်ခက်ခဲခဲထူထောင်ခဲ့တဲ့ဒါလူတွေအများဆိုရှိသလိုပဲဒီနေ့ယုံကြည်သူတွေကျွန်တော်တို့မှာလည်းဒီခုချိန်မှာဘယ်နေရာဘယ်အခန်းကဏ္ဍမှာကျွန်တော်တို့လက်လျှောက်နေလဲနော်ကြောက်ရွံ့နေကြလားပုံအောင်နေကြလားနော်ထွက်ပြေးတိမ်းရှောင်ဖို့ပဲကျွန်တော်တို့ခေါင်းထဲမှာစဉ်းစားနေလားနော်ကျွန်တော်တို့ကူညီပံ့ပိုးဖို့ပါဝင်နေလားဒါပေမဲ့တစ်ဖက်တစ်လမ်းနေကျွန်တော်တို့ထောက်ပံ့ပြီးတော့เนาะကျွန်တော်အမိမာပြီးအတွက်เนาะအတင်းတော်အတွက်เนาะကျွန်တော်တို့ဘယ်လိုပုံစံနဲ့เนาะကြောက်ဆုံးဝိညာဉ်အတွက်เนาะဘုရားသခင်ကိုမသိသေးတဲ့သူတွေအတွက်ကျွန်တော်တို့ဘယ်လိုပံ့ပိုးကူညီပြီးလဲเนาะဒါတွေအားဆိုလို့ရှိရင်တမိုင်းမှာလည်းဖြစ်ပျက်ခဲ့ဒီနေ့အထူးသဖြင့်ဒီနေ့ကျွန်တော်တို့ယုံကြည်သူတွေဒါအစ်တစ်ပံ့တတိယမှုဖြစ်ပါတယ်เนาะဆိုတဲ့အကြောင်းအရာလေးကိုကျွန်တော်တို့လည်းဒါဥစ္စာပထမပေါ်ပြလို့ပါတယ်ဒီလိုပဲကျွန်တော်တို့ဒီဒူးလုံခဲ့တယ်ဗော18401840နဲ့1908ခုနှစ်ဒါသချင်းရေးဆရာကြီးเนาะဆရာဆန်ကီဆိုရယ်เนาะအမေရိကန်နိုင်ငံသားเนาะဒါတင်းအုပ်ဆရာတပါ1840မှာသူဝေးဖွားပြီးတော့1908ခုနှစ်မှာသူဆိုးပါခဲ့တယ်เนาะဒါနာမည်ကျော်သချင်းရေးဆရာကြီးပါသချင်းနေအုပ်300ကျော်လောက်သူရေးသားခဲ့ပါသူကဆိုလို့ရှိရင်เนาะအနည်း20ကျော်ဒါတင်းအုပ်ဆရာဖြစ်ပါเนาะဒါအမှုတော်ဆောင်ဖြစ်သူစေခံခဲ့တယ်တဲ့ဒီလိုပဲတစ်ချိန်ကျတော့1880လောက်မှာဒီ1800ပတ်ဝန်းကျင်ကျော်ဆရာကြီးယူရသန်မြန်မာပြည်မှာเนาะကျွန်တော်တို့ဒါတနည်းအားဖြင့်ပြောမှာဆိုဆရာကြီးယူရသန်မြန်မာပြည်မှာဒါတရားဒေသနာเนาะဒါသာသနာလာလုပ်တဲ့အချိန်ပေါ့အဲ့အချိန်အမေရိကန်နိုင်ငံအရှေ့ပိုင်းပြည်နယ်မှာဒီအချိန်မှာသူ့ရဲ့ဇနီးကဆုံးပါသွားတယ်ဆုံးပါသွားပြီးတော့သူ့မှာလည်းဒါကျမ်းမာကြီးကလည်းအင်မတန်မှဆိုးရွားသွားတယ်ပေါ့သူလည်းကျမ်းမာကြီးထိခိုက်တယ်ကျမ်းမာကြီးသူလည်းเนาะဖျားနာခြင်းခံရတယ်ဖျားနာခြင်းဖြစ်တယ်ဒီအချိန်မှာသူ့အနေနဲ့လည်းစံနာမပါဘူးသူအနေနဲ့တော့ဒါတက်ဆုံးတန်ရောက်ဘုရားရဲ့အမှုတော်ကိုစေခံမှုသူ့ရဲ့အလိုတော်ပေါ့ဒါပေမဲ့သူကကျမ်းမာခြင်းအားနည်းတဲ့အတွက်နောက်ဆုံးစေခံနိုင်ခြင်းကိုသူမလုပ်နိုင်တော့တဲ့အတွက်သူတော့ဒီစေခံခြင်းကိုသူရှင်းနာခဲ့ရတယ်ဆိုတဲ့အကြောင်းအရာကိုကျွန်တော်ဒီနေ့တမိုင်းမှာမှတ်သားရပါတယ်အမှုတော်မျက်လုံးလားနော်သူထွက်ခဲ့ရတယ်သူမလုပ်နိုင်တော့တဲ့အတွက်ထွက်ခဲ့ရတယ်ဒါပေမဲ့သူကအမှုတော်မျက်ကိုသူထပ်ပြီးတော့လှုပ်ချင်တယ်ဘယ်လိုလုပ်ရမလဲဘုရားသခင်ထံမှာဆုတောင်းတယ်နော်သူ့အနေနဲ့သူလုံးဝတာအစ်မတန်မှဝမ်းနေတယ်ဖျားမှုတော့ဒါစေခံဖို့အတွက်ဒါမဖြစ်နိုင်တော့တဲ့အကြောင်းပေါ့ကျမ်းမာရေးအကြောင်းမဖြစ်နိုင်တော့တော့ပေမဲ့လည်းဒါပေမဲ့ तू ဆက်လက်ပြီးတော့ဖျားကိုစေခံခြင်းကောင်းမှုဆိုပြဖျားကိုစေခံတဲ့အတွက်စေခံခြင်းနဲ့အတွက် तू ဆူတောင်းနေနောက်ဆုံးတော့ဒါဖျားခင်တချင်းရေးဆက်ခြင်းပေါ့နော်တချင်းရေးဆက်ခြင်းနေရာမှာသူ့ကိုဖျားခင်အသုံးပြုခဲ့တယ်ဆိုတဲ့အကြောင်းအရာညနေကျွန်တော်တို့ကမှတ်သားရပါသူရေးခဲ့တဲ့တချင်းတွေများစွာထဲမှာလည်းနော်နမောနမေနေပြီးတော့အသက်ရှင်တဲ့လူတွေကိုလိုချလာစေဖို့သူတစ်ဖြစ်ယနေ့ပေါ့ဗျာခရိယံနမောနမေနေရဲ့ခရိယံဘုရားသခင်ရဲ့ရွေးနှုတ်ခြင်းကယ်တင်ခြင်းတရားနော်အဖေအမေဘိုးဘွားတွေကလက်ဆင့်ကမ်းကတဲ့အမွေကိုယနေ့လူကြီးသူနမောနမေနော်ဒီကဖြတ်သန်းပြီးတော့နေတဲ့သူတွေကိုလိုချလာအောင်နောက်တစ်ဆင့်နောက်တစ်ချက်ကစိတ်နှလုံးမာကြောတဲ့သူဒါမှဒါမဖြစ်လို့မရောငါမှငါဒါမှဒါနော်ဟုတ်ဟုတ်မဟုတ်ဒါဆိုလို့ရှင်ဒါဒီလိုပေါ့နော်စိတ်နှလုံးမာကြောတဲ့လူတွေလို့နော်စိတ်နှလုံးအရေးပြောပြီးတော့နော်ဖခင်ရဲ့အမှုတော်မြတ်မှာကောင်းမှုစိတ်ရှိပြီးခံစွာနဲ့အမှုတော်ဆောင်မှုအတွက်နောက်တစ်ချက်ကနော်ခရစ်တော်ကိုလိုက်ရှာနေတဲ့လူသူတစ်ဖြစ်ပေါ့ဗျာယနေ့ကျွန်တော်တို့ခက်ခဲနေတဲ့အချိန်မှာခရစ်တော်ကိုရှာနေတဲ့လူရှိတာနော်ခရစ်တော်ကိုလိုက်ရှာနေတဲ့လူတွေဘက်ကိုလမ်းပြပေးဖို့အတွက်နော်တခြင်းတွေများစွာရေးဆက်ခဲ့တယ်ဆိုတဲ့အရာချက်ဒီနေ့ဒါဖခင်သခင်ရဲ့နော်အသုံးပြုခြင်းပေါ်ပြလို့ခြင်းဖြစ်ပါတယ်ကျွန်တော်ဆိုလိုတာကယနေ့ယုံကြည်တယောက်ချင်းစီတိုင်းကျွန်တော်တို့မဖြစ်နိုင်တော့တဲ့လားကျွန်တော်မလုံနိုင်တော့တဲ့လားကျွန်တော်တို့ခံစားချက်တွေအခုမှကျွန်တော်တို့ရဲ့ပြက်စီးသွားတဲ့စီးပွားရေးကျွန်တော်တို့ရဲ့ပြက်စီးသွားတဲ့ဒါလူမှုရေးကျွန်တော်တို့ရဲ့ပြက်စီးသွားတဲ့အကြောင်းအရာမျိုးစုံဒီနေရာမှာ
ကျွန်တော်မလုံနိုင်တော့ဘူးမတက်နိုင်တော့ဘူးဆိုတဲ့အချိန်မှာဒီဖျားသခင်ကကျွန်တော်တို့ကိုအခွန်အားပေးနေပါတယ်မနေ့တနေ့ကဆရာတယောက်ရဲ့အခွန်အားပေးခြင်းအဖြစ်နော်လွန်ခဲ့တဲ့နေ့ကဆရာတယောက်ရဲ့အခွန်အားပေးခြင်းအဖြစ်မနေ့ကကျွန်တော်တို့ဖတ်လိုက်တဲ့ကျမ်းစာတစ်ပိုက်အဖြစ်နော်ယနေ့ကျွန်တော်တို့ဖတ်လိုက်ရတဲ့ကျမ်းစာနော်အခန်းကြီးတစ်ခန်းအဖြစ်ပေါ့နော်ဒါကျွန်တော်တို့ပြောရတော့မတူဘူးတစ်ပိုက်လေးနဲ့လည်းကျွန်တော်ဘုရားကိုပြောင်းလဲတဲ့နော်ဆရာကြီးအများကြီးပါနော်ဧဝံဂေလိဆရာတော်ကြီးတွေတကယ့်ကဘာကျော်ဆရာကြီးတွေအများကြီးဆိုတာရှိပါတယ်ကျမ်းပိုက်ဒီပိုက်ကြောင့်တို့လိုချင်တာကယနေ့ကျွန်တော်ဒီအရာလေးတွေကိုကျွန်တော်တို့ဖော်ပြပေးနေပါတယ်ဆရာဆန်ကီးဆိုတဲ့ဆရာတော်ကြီးကလည်းသူ့ရဲ့တခြင်းအားဖြင့်ညာစွာပြောင်းလဲခဲ့တဲ့အကြောင်းအရာတွေဖြစ်ပေါ်စီခဲ့တယ်ဒီကြားထဲမှာကျွန်တော်အဓိကယနေ့ကျွန်တော်နေဖော်ပြလို့တာကမုံတိုင်းကြာတော့ခါကွဲကာရနော်ကွဲကာရကြောင့်ဒီတခြင်းအားဆိုစီအင်မတန်မှတာကွဲကာခြင်းအရာတွေကိုနော်ဖော်ပြတဲ့ဒါအချင်းဖြစ်နော်နာမည်ကြီးပါတယ်ညာစွာကျွန်တော်ဒီယနေ့လေယနေ့တိုင်အောင်နော်တီကျူးပြီးတော့ခွန်အားယူရတဲ့တခြင်းဖြစ်ပါတယ်။ကွဲကာယချော့မုံတိုင်းကြသောခါကွဲကာယနော်ယေရှုခရစ်နော်လောကခီးနဲ့နော်ကွဲကာယချော့ဖြစ်တော်မူသည်ဆိုတဲ့နော်ဒီတခြင်းအင်မတန်မှဒါချုံမြင်နေခွန်အားကိုပေးတဲ့တခြင်းဖြစ်ပါတယ်နော်။ညစွာတခြင်းရေးဆက်ခဲ့ဆိုတဲ့အကြောင်းရင်းနေ့ကျွန်တော်တို့တစ်တဖန်ဒီအကြောင်းအရာလေးကိုကြားနာခြင်းအဖြစ်ခွန်အားယူဖြစ်ပါတယ်နော်။နောက်တစ်ချက်ကျမ်းစာအဖြစ်ကိုယ်စားတခုမြောက်တော့ဆာလံမှာခုနအပိုက်ငယ်ငားနေကျွန်တော်ပေါ်ပြခဲ့တာဖြစ်ပါတယ်ဂရိများစွာပြိပါကျမ်းစာထဲမှာဘုရားသခင်ကွဲကခြင်းဂရိတွေများစွာပြိပါတယ်ဒါပေမဲ့ဒီကိုယ်စားတခုမြောက်တော့ဆာလံနော်ကွဲကခြင်းဂရိကွာနော်ဒီလိုများစွာလုံလောက်နေဆိုတာကျွန်တော်တစ်တပါးတတိယကိုဖြစ်ပါတယ်ရဲရင်ချင်းကိုလည်းပြီးတယ်ရဲရင်ချင်းဆိုတဲ့နေရာမှာဆာလံကျမ်းနော်ဆာလံရေးဆက်တဲ့နော်ရဲရင်ချင်းကိုလည်းပြီးတယ်တတိကိုလည်းပြီးတယ်ဒီညမှာကျွန်တော်နေတဲ့ဘာကိုသွားပြီးတော့ဒါခွန်အားဖြစ်စီလဲဆိုလို့ရှိရင်ဒါဝိတ်ဂေါလျက်ကိုစိန်ခေါ်တဲ့နေရာဂေါလျက်ကအင်မတန်မှအားကြီးတယ်အားကြီးတယ်ဣသေလလူတွေအကုန်လုံးကိုသူစိန်ခေါ်တယ်နောက်ဆုံးအဆိုးဆုံးကတော့ဣသေလရဲ့ကိုယ်ွယ်တဲ့ဖျားနော်ကိုယ်ွယ်တဲ့ဖျားဟောပါမင်းတို့ဖျားပါဒါဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့ဒါစိန်ခေါ်တယ်ဒီညမှာဒါဝိတ်ကဖျားရှိတဲ့အတွက်နော်ဖျားနဲ့အတူရှောက်လန်းတဲ့အတွက်နော်ဖျားကသူ့ကိုွယ်ကာတယ်ွယ်ကာမင်းဆိုတဲ့ဂရိကဒီနေ့မှသူဆွဲမြဲခေအောင်နေတဲ့အတွက်ဖះနဲ့သူရှိတယ်သူမကြောက်ဘူးเนาะဒါပဲကျွန်တော်တို့ဖះရှိမယ်ဆိုရင်ကျွန်တော်တို့ကတတ်တာဆိုရှင်အောင်မြင်မယ်เนาะကြောက်ရွံ့ခြင်းနဲ့ခင်းလို့မယ်ဆိုရင်အကြောင်းအရာလေးကိုကျွန်တော်အနေနဲ့ယနေ့တွားပြီးတော့ကျွန်တော်တွားဆင်ခြင်မိပါတယ်ဒီနေ့မှဒါဝိလည်းကြောက်ရွံ့ခြင်းခင်းစွာနဲ့ဂေါလက်ကိုရင်ဆိုင်တိုက်ခိုက်ပြီးအနိုင်ယူခဲ့တယ်ဆိုတော့ယနေ့ကျွန်တော်တို့ချမ်းသာပါကောင်းဖို့ဆိုတော့ဖတ်ဖတ်ရရပါတယ်အမှတ်သားရပါဒီကြောင့်ရည်ဒီနေ့ကျွန်တော်တို့ဘုရားသခင်ရဲ့ဂရုတော်တွေကိုကျွန်တော်တို့တစ်တပံမိမိစိတ်နှလုံးသားထဲမှာစီစဉ်စီပြီးတော့ကျွင့်မဲ့ယုံကြည်ဖို့ဘုရားအလိုလိုရှိတာဖြစ်တယ်ဘယ်လိုဖော်ပြထားလဲဆိုလို့ရှိရင်ညခါဖြစ်တတ်တော်ပြီနေ့အချိန်နဲ့ဖြစ်တတ်တော်မြားမောင်မိုက်ထဲမှာလှည့်တတ်တော်ကာလလားဒီနေ့ကျွန်တော်တို့ကြုံနေရတာအကုန်လုံးပဲเนาะအခုပြီးတခုเนาะညခါဖြစ်ညခါကျွန်တော်ဘာဖြစ်မလဲကျွန်တော်မသိဘူးမနဲ့လင်းတော့အရာထားတော့အကုန်လုံးပြောင်းလဲတက်တဲ့ပြပါပြီเนาะပြောင်းလဲခဲ့တယ်เนาะကျွန်တော်တို့လည်းကြုံခဲ့ပြီးပြီလုံခဲ့တယ်เนาะ၄၅၆လမနေ့ကျရင်ဘာဖြစ်မလဲမသိဘူးမနေ့ဖြစ်လဲဘာဖြစ်လဲကျွန်တော်မသိရဘူးစမ်းစမ်းပါလဲပေါ်ပြပြီးသားဒါပေမဲ့ကျွန်တော်ယနေ့လက်တွေ့အဖြစ်ကြုံနေရတယ်เนาะနေ့အချိန်မှာနေ့အချိန်မှာဘာဖြစ်မလဲဒီနေ့ကျွန်တော်ကြုံနေရပါတယ်မြန်မာပြည်သူပြည်သားတွေအမှောင်မိုက်ထဲမှာလဲတတော်ဘေးကာလနာယနေ့ကျွန်တော်တို့ကာလနာပြီးလဲကြုံနေရတာဖြစ်တယ်เนาะကာလနာပြီးเนาะကိုရိုနာဗိုင်းရပ်စ် first second touch เนาะတတိယ line ကြုံရပြီเนาะကျွန်တော်မောင်မိုက်ထဲမှာလက်ပတ်နေရေချိန်เนาะယောဂဒီလိုပဲမွတ်တဲ့အချိန်မှာလည်းဖြက်စီကျွန်တော်ဖြက်စီခြင်းအရာတွေပဲပေါ်ပြဆိုတော့နေဩညာရောကျွန်တော်ဒါဖြက်စီတတ်တဲ့အရာတွေပေါ်ပြတယ်ဆို24နိုင်မှာ24နိုင်လုံးကျွန်တော်တို့ပါဒါဖြက်မောက်ကျွန်တော်တို့ဖြက်စီမဲ့အရာတွေပြည့်ညတ်နေတယ်ဆိုတဲ့အကြောင်းအရာဒါသိကြတယ်ကျွန်တော်နေလဲညလဲเนาะဒါပြီးတော့မွတ်တဲ့အချိန်တစ်ချိန်မှမလွတ်ဘူးဆိုတာကိုဒါပေါ်ပြနေတာဖြစ်ဒါပေမဲ့ဒီလိုအန်နေဂျာထဲမှာပဲဘုရားသခင်ကကျွန်တော်တို့ကိုဒါဂျွေးနှုတ်ကယ်တင်ခြင်းအကြောင်းအရာတွေကိုဖော်ပြပေးနေတယ်ဆိုတဲ့အကြောင်းအရာ။နောက်ဆုံးကျွန်တော်တို့အနေနဲ့ဘာမှမလုပ်နိုင်တော့တဲ့အချိန်မှာဘုရားသခင်ကိုကိုးစားဖို့ဘုရားအလိုလိုရှိတာ။ဒီညမှာကျွန်တော်တို့ကတော့ယုံကြည်သူတွေကရှိတဲ့နေရာမှာခေါင်းဆောင်ဖြစ်ပါတယ်။ကျွန်တော်နေဆိုလိုချင်တာ။မိသားစုမှာယနေ့ကျွန်တော်တို့ခေါင်းဆောင်ကျွန်တော်တွားလာလို့ရှာပတ်ဝန်းကျင်မှာယုံကြည်သူတွေမရှိတဲ့နေရာမှာကျွန်တော်တို့ကယုံကြည်သူရှိနေလို့ရှိကျွန်တော်ကခေါင်းဆောင်ဒီတောက်ဝင်းကြီးရဲ့ဝိညာဉ်ရေးခေါင်းဆောင်တွေဖြစ်တယ်ဆိုရင်တစ်တပံဒီရစီမောရှင်အဖြစ်ကျွန်တော်နေနဲ့အနေနဲ့ခွာပေးလို့ပါတယ်အ
မောရှင်ကလည်းဒီကျွန်တော်အီဂျစ်ပြည်ကနေခါနန်ပြည်ကိုခေါ်နှုတ်တဲ့အခါမှာသူ့အနေနဲ့နော်ဒီခေါ်နှုတ်တဲ့အခါမှာနောက်ဆုံးပင်လယ်ကြီးနဲ့သွားတုံသွားပြီနော်သူ့နဲ့လုံးဝနောက်ဆုံးလို့များတော့နောက်ဆုံးမယ်ဆိုလို့ရှင်အီဂျစ်စစ်တပ်ကြီးကနောက်ကနေပြီးတော့ဒါသူတို့ကိုတိုက်ခိုက်ဖို့အတွက်အင်အားများစွာနဲ့အလုံးရင်းနဲ့လိုက်လာပြီအရှိမကြီးပင်လယ်ကျွန်တော်ဒါဗီဒီယိုစကားတွေလည်းများစွာရှိပါလေရိုက်ထားတာရှိမှသွားရင်လည်းဒီနေရာမှာနော်ပင်လေဒီနေရာမှာကျွန်တော်နေနဲ့ဆိုလိုချင်တာမောရှိရဲ့တာသူ့နေနဲ့ဖျားကိုကိုးစားရင်ဖျားမှဖျားကိုကိုးစားပြီးသူရှောင်းလိုက်တဲ့အတွက်နောက်ဆုံးကြောင်နေတော့မတူပါဘူးအထူးသဖြင့်ကျွန်တော်နေယနေ့ဆိုလိုချင်တာကတော်တဲ့တောင်ထဲမှာပေါ်အောင်နေရတဲ့ညီကိုတွေစားဖို့တောက်ဖို့အခက်အခဲဖြစ်နေတဲ့ညီကိုတွေနေဖို့ထိုင်ဖို့အခက်အခဲဖြစ်နေတဲ့ညီကိုတွေကျွန်တော်နေအထူးသတိရပါတယ်ဆုတောင်းမေတ္တာပို့တာပေးပါတယ်เนาะမကြမီအစဉ်ပြေပါစီလို့ကျွန်တော်နေမေတ္တာပို့တာပေးပါတယ်ဆိုယနေ့ဖခင်ကိုအားကိုးလိုက်ပါเนาะကျွန်တော်တို့ရှိတဲ့နေရာမှာမောရှေရเนาะဖခင်အားကိုးပြီးတော့ရှောက်လမ်းကဲတော့ယနေ့ကျွန်တော်လည်းရှိတဲ့နေရာမှာเนาะနောက်မှကြည့်ရင်ခက်ခဲချင်းရှိတော့ညာလေရှေ့ကိုကျွန်တော်တို့တဲ့တဲ့မှာမှကြိရှုပြီးတော့ဒါဆုတောင်းခြင်းဖြင့်ဘဝကိုကျွန်တော်တို့ယနေ့စပြုလိုက်ပါเนาะကျွန်တော်တို့เนาะပင်လေကြီးနှစ်ချမ်းကွဲပြီးကျွန်တော်တို့လမ်းပွင့်ပါသလိုယနေ့ကျွန်တော်တို့ရဲ့ဘဝအတ္တလည်းလမ်းဖျားသခင်ကเนาะပွင့်လန်းစီမှာဖြစ်တယ်ဖျားသခင်ကျွန်တော်လမ်းကိုရှောက်တဲ့လမ်းကိုเนาะပြင်ဆင်ပေးမှာဖြစ်တယ်ဆိုတာလေးကိုချွတ်နေတယ်တင့်အချက်နေနဲ့ခွန်အားပေးပြစီအမှတ်နှစ်တင့်ကိုမထိမခိုင်းရเนาะယနေ့ဖျားသခင်ပေးထားတဲ့ဂရုတော်ပါเนาะကတိပေးတာပြီကဆာလန်ဆရာကလုံချုံချင်းဂရိတော်ကိုဒါပေါ်ပြပေးတာဖြစ်ပါတယ်တင့်ဘေးမှာလူတထောင်လက်ရဘက်မှာနော်လူတထောင်လဲတော့လေတင့်ကိုမထိမခိုင်းစီရဒါဘုရားသခင်ဂရိတော်ဖြစ်ပါတယ်ဘုရားသခင်ဂရိတော်ဖြစ်ပါတယ်ဒီနေရာမှာလဲကျွန်တော်အနေနဲ့ဒါမောရှိတတ်တာနဲ့ပဲပေါ်ပြခြင်းပါတယ်မောရှိအီဂျစ်ပြည်ကနေပြီးတော့ဒါခါနန်ပြည်ကိုခေါ်ဆောင်လောက်မဲ့အချိန်မှာအီဂျစ်ပြည်မှာနောက်ဆုံးအနေနဲ့ထောက်ခါခါနီးမှာဆယ်ချိန်မြောက်နမိတ်လက္ခဏာအနေနဲ့ဖာရိုးဘီရဲ့မာကျောတဲ့နှလုံးသားကိုနော်တိုက်ခိုက်ဖို့အတွက်ဖျားခင်ပေါ်ပြချက်အရာမိမိအိမ်တိုင်းကိုပြည်သူငယ်ရဲ့တူနော်တုတ်လိမ့်ပါဆိုးတဲ့ကြောင့်အဖြစ်သူနော်မှားခဲ့ဒီလိုပဲကျွန်တော်အစ္စရေးအကုန်လုံးကသွေးတငယ်ရဲ့တူကိုတုတ်လိမ့်ခြင်းအဖြစ်နော်ဒါဂျွိနုခဲ့ဆိုတဲ့ကြောင့်ယနေ့ကျွန်တော်တို့သမိုင်းမှတ်သားရပါတယ်ဆရာဆရာမတွေတုံသင်ခဲ့ပါတယ်ကျမ်းစာမှာဖော်ပြထားပါတယ်ဆိုလိုချင်တာကဒီအချိန်မှာပဲဘေးအိမ်ကနော်အီဂျစ်ပြည်အိမ်တွေအကုန်လုံးဒါဒုက္ခရောက်ရပါတယ်အီဂျစ်တွေအကုန်လုံးတာဥတွေအကုန်ဆုံးပါတယ်ဒါပေမဲ့ဒီနေရာမှာအစ္စရေးတွေကိုဖျားခင်ဘင်းတို့ကဲတင်တဲ့အတွက်နော်ဖျားခင်သူတို့အတွက်လမ်းဖွင့်ပေးခဲ့တယ်ပြပါယနေ့ကျွန်တော်လည်းဒီအကြောင်းအရာကိုယုံကြည်ဖို့ပဲလုပ်ပါတယ်ကျွန်တော်ယနေ့ယုံကြည်လိုက်ပါယုံကြည်ရင်တော့ဒါယုံကြည်ခြင်းမျိုးစေ့ကိုကျွန်တော်ခံစားမှာဖြစ်ပါတယ်နော်မယုံကြည်ရင်တော့ဒါကျွန်တော်တို့ဒါယုံကြည်တဲ့မျိုးစေ့အလျောက်ကြုံကြည်ပါကျွန်တော်သွားတဲ့နေရာမှာကျွန်တော်မတက်နိုင်တဲ့အရာတွေကိုအင်မတန်မှဒါဆုတောင်းကြီးကျွန်တော်လုပ်ဖို့မဟုတ်ပါဘူးမတက်နိုင်တဲ့အရာကိုကျွန်တော်ဆုတောင်းပြီးတော့ဒါဖျားသခင်ရဲ့ကျေးဇူးတော်မျှော်လင့်ဖို့နော်ဖျားသခင်ကမျှော်လင့်တတ်ဖို့ဖျားသခင်ကလို့ရှိတာဖြစ်တယ်ဆိုတော့အကြောင်းအရာလေးဒီနေ့ဒါခွားယူနေချင်ပါတယ်မိတ်ဆွေနော်ဖျားသခင်ကကျွန်တော်ပြင်ဆင်ပေးတာဖြစ်ပါနောက်တစ်ချက်အနေနဲ့ကွယ်ကာယကြောက်နော်ကွယ်ကာယကြောက်ဖြစ်တယ်ဆိုတဲ့အကြောင်းအရာနော်ကွယ်ကာယကွယ်ကာသောသူဘုရားသခင်ကကျွန်တော်တို့ကွယ်ကာရဲဆိုတဲ့အကြောင်းပါနော်ဒီ90တခုမြောက်သောစာလမ်းမှာများစွာဖော်ပြထားပါတယ်နော်ဒါကျွန်တော်လုံလောက်ပါတယ်90တခုမြောက်ကျွန်တော်ဘုရားအတွက်ဒီညမှာလဲကွယ်ကာခြင်းအရာကဒံယေလအနေနဲ့ကျွန်တော်အဖင်ကျွန်တော်ဖော်ပြလိုခြင်းဖြစ်ပါတယ်ဒံယေလအနဂတိကျမ်းခန်းကြီး3အခန်းငယ်19ဘာဖော်ပြထားလဲဆိုလို့ရှိရင်နော်ဘုရားသခင်ကကယ်တင်နိုင်တယ်သူရဲ့နော်ဒီဘယင်ကြီးကိုနော်နေဘုကနေဘုခဣဇာမင်းထက်ဒီနော်ဒံယေလကပြောတယ်ကျွန်တော်တို့ဖះကမိဖို့တဲကနေကျွန်တော်တို့ကင်းလွတ်နိုင်တယ်เนาะကိုရောရဲ့လက်မှာလဲကယ်လွတ်တော်မူလိမ့်မယ်ဆိုပြီးတော့ဒါပြောတယ်เนาะဒါဘယင်ကြီးရဲ့เนาะရုပ်တုဖះကိုကျွန်တော်တို့မကိုးကွယ်နိုင်ဘူးဆိုတဲ့အကြောင်းအရာကိုပြောတယ်ဒီညမှာဘယင်ကြီးကတော့အစ်စေးပဲစိတ်နှလုံးမတုံ့ချဘူးเนาะမိကိုခုနှစ်ဆမွေးလိုက်ငကိုပူတာထက်ကိုเนาะခုနှစ်ဆထပ်ပြီးတော့မွေးလိုက်ပစ်ချလိုက်เนาะအဲ့လိုပြောเนาะအစ်စေးပဲဘယင်ကြီးကတုတ်ပြန်လိုက်တာတုတ်ခမ်းလိုက်ပါတယ်ဒါပေမဲ့ဒီညမှာပြစ်ချလိုက်ပြီမယ်လေเนาะအခန်းကြီး3အခန်းငယ်20ခုเนาะဘာဖော်ပြထားလဲဆိုလို့ရှိရင်เนาะစောပွားမြို့ဝင်စစ်ကဲအတွင်းဝင်တို့ဒီဝိုင်းပြီးမလောင်နိုင်တော့သူတို့ကိုကြိရှု၍
သူတို့စံချီတမြင်မြအမြိုက်ဝိလုံနဲ့ခြားနာခြင်းမရှိမီးလောင်သောအနတ်နဲ့လည်းกินလို့ဤနော်မီးလောင်သောအနတ်နဲ့လည်းกินလို့ဤနော်ဘယ်တော့ဒါဘုရားသခင်ရဲ့ဒါတကူပေါ့နော်မီးလောင်နဲ့မီးမလောင်နဲ့ပြသူတို့ရဲ့နော်စံချီတမြင်တော်မှဒါမီးလောင်နဲ့အနတ်ကိုกินလို့တယ်ဒါဘုရားသခင်တကူပြလိုက်တာဖြစ်တယ်เนาะကျွန်တော်အနေနဲ့ယနေ့ယူကြည့်သူတွေဒီအကြောင်းအရာအဖြစ်ခွားယူဖြစ်ပါတယ်ယနေ့ဖျားသခင်ကမတတ်နိုင်တာမရှိပါဘူးယနေ့ကျွန်တော်ရှောက်လန်းတဲ့အချိန်မှာဖျားသခင်ကျွန်တော်တို့အာမခံဂရိပေးထားပါတယ်ကျမ်းစာမှာလည်းယနေ့ကျွန်တော်တို့အတက်တာမှာလည်းယနေ့တိုင်အောင်ဖျားသခင်ကကျွန်တော်တို့ကိုကြိရှုစောင့်မတဲ့အရာတွေများစွာရှိမှာပါမိတ်ဆွေပြန်နဲ့ဆင်ခြင်လိုက်ပါเนาะတယောက်နဲ့တယောက်မတူပါဘူးတယောက်တည်ပေးမှဘယ်နှခါကျွန်တော်တို့ဒါကင်းလို့ခဲ့ပြီးပြီလေဒါကံကောင်းလို့မဟုတ်ပါဘူးเนาะဒါဖျားမလို့ပါเนาะကျွန်တော်ကံဆိုတဲ့အရာမဟုတ်ပါဘူးကျွန်တော်သခင်ယေရှုခရစ်တော်ရဲ့ဒါရင်းတို့ကယ်တင်ခြင်းသခင်ယေရှုခရစ်တော်ရဲ့ဒါကယ်တင်ခြင်းယေရှုဖြစ်ပါတယ်เนาะဖျားသခင်ရဲ့ယေရှုတော်ကြောင့်ယနေ့ယုံကြည်သူတွေတက်တာပါခဏခါကင်းလို့ခဲ့ပြီးပြီလေဖျားနာခြင်းပေးကျွန်တော်တို့အခက်ခဲပေးเนาะကျွန်တော်တို့ကပ်ပေးကျွန်တော်ဘယ်နှခါဘယ်နှချိန်ရှိပြီဒါလေးတွေကျွန်တော်တို့တမန်ဆင်ခြင်စီလို့ပါတယ်နောက်ဆုံးအနေနဲ့ကျွန်တော်တို့เนาะသူတို့ဖြစ်မြန်မာပြည်သူပြည်သားတွေကျွန်တော်တို့နောက်နိုင်ငံသူနိုင်ငံသားတွေဒီနေ့အချိန်မှာစိုးရိမ်ပူပန်တော့ကရောက်ရပါတော့ရောက်ရပါတယ်ဒါကတော့ဒီနေ့ကျွန်တော်အရှိတရားเนาะဒါအရှိတရားဖြစ်ပါဒါပေမဲ့ဒီကြားထဲမှာလည်းကျွန်တော်တို့ကိုဖျားသခင်ကပူမဖို့အတွက်เนาะကျွန်တော်ကျန်းစာအဖြစ်ခွန်အားပေးနေပါတယ်ကျွန်တော်ဆရာဆရာမတွေအဖြစ်ကျွန်တော်ခွန်အားပေးနေပါတယ်ဆိုတဲ့အကြောင်းအရာလေးကိုကျွန်တော်ပေါ်ပြပြစီเนาะဒီညမှာကျွန်တော်တို့ဒန်ယေလနဲ့เนาะသူ့ရဲ့အဖော်တော်ဘုရားသခင်ကွယ်ကာခဲ့တယ်လို့ကျွန်တော်ဘုရားအသက်တာမှာလဲကျွန်တော်တို့ရဲ့အခက်ခဲတွေကြက်တဲတွေကိုဘုရားသခင်ကွယ်ကာဆောက်ရှောက်ပေးမယ်ဆိုတော့မျော်လင့်လျက်ဒီနေ့ကျမ်းသာသူလူကြီးသူတပည့်တော်ညီကောင်မောင်မအတူတယောက်ချင်းစီတိုင်းပေါ်တွင်လူ့ရဲ့ကြံစည်မမီနိုင်သောဘုရားသခင်ထံမှလာသောညီတချင်းကျမ်းမာခြင်းကောင်းကြီးမင်္ဂလာအဖျားဖျားအတိတ်ဖန်ရရှိပိုင်ဆိုင်နိုင်ပါစေလို့ကျွန်တော်အနေနဲ့ဆုတောင်းမေတ္တာပို့တာရင်အားလုံးအပေါ်မှာဖျားသခင်ကောင်းကြီးပေးပါစေ။အာမင်။